Healthy Kitchen Series Episode 7 Tijadi Walnuts နဲ့မှတ်ညံစွမ်းရည်မင်္ဂလာပါ Healthy Kitchen Series မှာကြိုဆိုပါရစေ။ဒီနေ့မှာတော့အုံနောက်ပုံသဏ္ဍာန်နဲ့တောင်ဆင်တူနေတဲ့တစ်ကြားသီးအကြောင်းပြောပြသွား။ဒါအပြင်တစ်ကြားသီးမှာ vitamin polyphenols နဲ့ antioxidant များလဲကျွဲဝစွာပါဝင်ပါတယ်။ဒီဓာတ်တွေဟာဆက်ပျက်စီးမှုကိုလျှော့ချပေးနိုင်ပြီးအုံနောက်ဆဲများကိုကာကွယ်ပေးနိုင်ပါတယ်။အသက်ကြီးလာတဲ့အခါလူအများစိုးရိမ်တတ်တဲ့အရာတစ်ခုကမှတ်ညံကျဆင်းလာခြင်းဖြစ်ပါတယ်။နာမည်မေ့ခြင်းပစ္စည်းထားတဲ့နေရာမေ့ခြင်းအာယုံစုဆက်ရက်ခတ်ခြင်းစတဲ့အခြေအနေများကိုကြုံတွေ့လာနိုင်ပါတယ်။သုတေသနအချို့အရတစ်ကြားသီးကဲ့သို့အခွန်မာသီးများကိုပုံမှန်စားသုံးသူများမှာမှတ်ညံနှင့်သိမြင်မှုစွမ်းရည်ပိုမိုကောင်းမွန်နိုင်ကြောင်းတွေ့ရှိထားပါတယ်။တစ်ကြားသီးဟာနှလုံးကျန်းမာရေးအတွက်လည်းအကျိုးရှိပါတယ်။ကောင်းမွန်တဲ့အဆီဓာတ်များပါဝင်တာကြောင့် cholesterol ထိန်းညှိရာမှာအထောက်အကူပြုနိုင်ပါတယ်။နေ့စဉ်ဘဝမှာတစ်ကြားသီးကိုဘယ်လိုစားသုံးနိုင်မလဲမနက်စာအုပ်မော့ပေါ်မှာဖြူစားနိုင်ပါတယ်။ယောဂတ်နဲ့တွဲစားနိုင်ပါတယ်။အတုပ်ထဲထည့်နိုင်ပါတယ်။တရေစာဖြစ်လဲအလွယ်တကူစားသုံးနိုင်ပါတယ်။သို့တော့တစ်ကြားသီးမှာကယ်လိုရီပါဝင်မှုမြင့်မားတာကြောင့်လက်တဆုပ်ခန့်သာစားသုံးတာကတင့်တော်ပါတယ်။ဒီနေ့ရဲ့ Healthy Kitchen Message ကတော့အုံနောက်နဲ့ဆင်တူတဲ့တစ်ကြားသီးလေးတွေဟာမှတ်ညံစွမ်းရည်ကိုထောက်ပံ့ပေးပြီးကျန်းမာတဲ့အိုမင်းချင်းစီတို့ခေါ်ဆောင်ပေးနိုင်တဲ့သဘာဝအစားအစာတစ်မျိုးဖြစ်ပါတယ်။နားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ် Healthy Kitchen Series ရဲ့နောက်ထပ်အစီအစဉ်မှာပြန်လည်တွေ့ဆုံကြမယ်နော်။